င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့နိုဝင်ဘာလ19ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့လွိုက်ကော်မှာရှိတဲ့ကုလသမဂ္ဂနဲ့နိုင်ငံတကာအစိုးရမဟုတ်တဲ့အဖွဲ့တွေကဝန်ထမ်းတွေကိုအမျိုးသားညီညွတ်ရေးအစိုးရရဲ့အစီအစဉ်နဲ့တောင်ကြီးကိုရွှေ့ပြောင်းပေးခဲ့ပါတယ်။ရခိုင်ပြည်နယ်ဘူးသီးတောင်မြောက်ပိုင်းမှာစစ်ကောင်စီရဲ့လေတပ်ကရဟတ်ယာဉ်တွေနဲ့ဝေဟင်ကနေပစ်ခတ်တိုက်ခိုက်နေလို့ရွာ6ရွာကလူပေါင်းထောင်ခန်းဟာနေရက်ကနေထွက်ပြေးနေရပါတယ်။သတင်းလွှာတွေထဲမှာတော့မွန်ပြည်နယ်မှာ73စီပြက်လက်မှုကဘလောက်ထိဆိုးနေပြီလဲ။ကားဆရာတွေကရောအဲ့ဒီအခြေအနေနဲ့ပတ်သက်လို့ဘလို့မျိုးပြောဆိုထားကြတယ်လဲဆိုတာနဲ့အာနာသိန်းချိန်ကစလို့စစ်ကောင်စီနဲ့ကရင်မျိုးသားအစည်းအုံး KNU တို့အကြားတိုက်ပွဲရလက်တွေကဘလို့မျိုးရှိခဲ့တယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။တိုက်ပွဲပြင်းထန်နေတဲ့ဂရီနီပြည်လွယ်ကော်မြို့မှာရှိတဲ့ကုလသမဂ္ဂအဖွဲ့အစည်းများ UN နဲ့အစိုးရမဟုတ်တဲ့နိုင်ငံတကာအဖွဲ့အစည်း INGO ဝန်ထမ်းတွေနဲ့မိသားစုဝင်တွေအပါအဝင်စုစုပေါင်းလူ228ဦးတောင်ကြီးမြို့ကိုရောက်ရှိခေါ်လုံနေကြပါတယ်အဲ့ဒီစစ်ပေးဆောင်တွေအားလုံးကိုမြို့သားညူရဲအစိုးရ NUG နဲ့ဂရီနီပြည်ကြားကာလအုပ်ချုပ်ရေးကောင်စီ IEC တို့ကကူညီပြောင်းရွှေ့ပေးနိုင်ခဲ့တယ်လို့မနေ့ကနိုဝင်ဘာ16ရက်နေ့ညတုန်းကပူးတွဲထုတ်ပြန်ခဲ့တာပါအဲ့လိုရွှေ့ပြောင်းနိုင်ဖို့အတွက်၎င်းတို့ဘက်ကစစ်ကောင်စီနဲ့ဆွေးနွေးညှိနှိုင်းမှုတွေရှိခဲ့တယ်လို့ဂရီနီဒေါ်လာရေးတပ်ပေါင်းစုဂရီနီပြည်ကြားကာလအုပ်ချုပ်ရေးကောင်စီ IEC မြို့သားညူရဲအစိုးရ NUG တို့နဲ့လည်းဆွေးနွေးညှိနှိုင်းနိုင်ခဲ့တယ်လို့ဂရီနီပြည်ကြားကာလအုပ်ချုပ်ရေးကောင်စီ IEC ရဲ့အတွင်းရေးမှူးနှင့်ဥပညာကပြောပါတယ်။နိုဝင်ဘာ15ရက်နေ့မှာမော်တော်ယာဉ်33စီးနဲ့ရွှေ့ပြောင်းခဲ့တာဖြစ်ပါတယ်။ရခိုင်ပြည်နယ်ဘူးသီးတောင်မြောက်ပိုင်းမှာရခိုင်တပ်တော် AA နဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲပြင်းထန်နေပြီးစစ်ကောင်စီရဲ့လေတပ်ကရဟတ်ယာဉ်တွေနဲ့ဝေဟင်ကနေပစ်ခတ်တိုက်ခိုက်နေလို့အနီးနားမှာရှိတဲ့ရွာပေါင်း6ရွာကလူပေါင်းထောင်ခန်းဟာနေရက်ကနေထွက်ပြေးနေရပါတယ်။ဒီကနေ့နိုဝင်ဘာလ19ရက်နေ့မနက်10နာရီခွဲလောက်ကနေစစ်ကောင်စီရဲ့လေတပ်ရဟတ်ယာဉ်ကခတိလာရွာအနီးတဝိုက်ကိုဆက်တနက်နဲ့အဆက်မပြတ်ပြန်တမ်းပစ်ခတ်ပြီးဘုံကျဲတိုက်ခိုက်တာတွေကိုဇက်တိုက်လှုပ်ဆောင်နေတယ်လို့ဒေသခံတယောက်ကနရင်ဂျရာကိုပြောပါတယ်။ရခိုင်တပ်တော် AA ဟာဘူးသီးတောင်မြို့နယ်မြောက်ပိုင်းမှာရှိတဲ့နေကြားဆောင်စခန်း3ခုဖြစ်တဲ့ခတိလာနေကြားဆောင်စခန်း၊ကျွန်းပေါက်နေကြားဆောင်စခန်းနဲ့တောင်ပစားနေကြားဆောင်စခန်းတို့ကိုနိုဝင်ဘာလ18ရက်နေ့မနက်၈နာရီလောက်ကတည်းကတိုက်ခိုက်ခဲ့လို့စစ်ကောင်စီကအခုလိုမျိုးလေကြောင်းနဲ့တံပြန်တိုက်ခိုက်နေတာဖြစ်ပါတယ်။ပဲခူးတိုင်းဒေသကြီးတောင်ငူခရိုင်တောင်ငူမြို့နယ် KNU လှုပ်ရှားနေတဲ့တွင်ရှိကျေးရွာတွေကိုစစ်ကောင်စီကလေကြောင်းနဲ့ပုံကျဲတိုက်ခိုက်လို့ကိုဝင်ဆောင်မျိုးသမီးတဦးအပါအဝင်ဒေသခံ၄ဦးသေဆုံးသွားပါတယ်။တောင်ငူမြို့နယ်လေးမိုင်စခန်းရှိရာစိတ်ဖူးတောင်ကျေးရွာအုပ်စုစပလင်ကုန်းရွာကိုစစ်ကောင်စီကနိုဝင်ဘာ19ရက်နေ့ကပုံကျဲတိုက်ခိုက်ခဲ့တာပါတောင်ငူမြို့လေးမိုင်ခြေဆိုင်စစ်ကောင်စီခြေလင်းတပ်ရင်းခလရ39ကိုတော်လန်ရေးပူးပေါင်းတပ်ဖွဲ့ကဝင်ရောက်တိုက်ခိုက်ခဲ့ရမှာစစ်ကောင်စီကလေကြောင်းပစ်ကူခဲ့တာလို့ဒေသခံက KIC ကိုပြောပါတယ်လေးမိုင်နေရှိကရားပြုံချောင်းရှမ်းပြုံချောင်းရေစင်ကုန်းစိတ်ဖူးတောင်နဲ့စပလင်ကုန်းကျေးရွာတွေတိုက်ခိုက်ခံရပြီးအဲ့ဒီထက်ကစပလင်ကုန်းကျေးရွာနဲ့ကိုဝန်ဆောင်မျိုးသမီးတဦးတက်ကြီးပိုင်းမျိုးသားတဦးနဲ့လူငယ်နှစ်ဦးကြီးထိမှန်သေဆုံးသွားတာလို့ဒေသခံတွေကပြောပါတယ်အဲ့ဒီတိုက်ခိုက်ခံရတဲ့ကျေးရွာတွေထဲမှာကြားပြုံချောင်းကျေးရွာအုပ်စုအတွင်းရှိနေ25လုံးကိုပြီးခဲ့တဲ့နိုဝင်ဘာ12ရက်နေ့ကလည်းစစ်ကောင်စီတပ်ကမြေရှို့ဖျက်ဆီးလိုက်တဲ့အပြင်လက်ရှိမှာလည်းစစ်ကောင်စီတပ်ကကျေးရွာထဲကင်းဝတ်ခြေကုပ်ယူထားဆဲဖြစ်တယ်လို့ဆိုပါတယ်ရှမ်းပြည်နယ်တောင်ပိုင်းမိုးပြဲမှာနိုဝင်ဘာလ15ရက်နေ့ကစက်တော်ရတောင်ပေါ်စခန်းကုန်းစခန်းသိမ်းတိုက်ပွဲအတွင်းမှာတော့ဂရင်းမျိုးသားများကာကွယ်ရေးတပ် KNDF တပ်ရင်း71ကရဲဘော်3ယောက်ကြာဆုံးခဲ့တယ်လို့ KNDF တပ်ရင်း71ကဒီကနေ့နိုဝင်ဘာလ19ရက်နေ့မှာထုတ်ပြန်ပါတယ်။ကြာဆုံးခဲ့တဲ့ရဲဘော်တွေကတော့ရဲဘော်အာကာအောင်ရဲဘော်ပန်းစိန်အောင်နဲ့ရဲဘော်စမ်းမြင့်သေးတို့ဖြစ်ပြီးဇာပနအခမ်းအနားကိုနိုဝင်ဘာလ19ရက်နေ့မှာပြုလုပ်ခဲ့ကြပါတယ်။
ဆက်အာနာရှင်စနစ်အမြင့်ပြတ်ခြေမုံဖို့တန်တူအခွင့်ရရရှိဖို့နဲ့ဖက်ဒရယ်ဒီမိုကရေစီစနစ်ရရှိဖို့တိုက်ပွဲဝင်ရင်အသက်ပေးသွားခဲ့တဲ့အတွက်အာဇာနည်သူရဲကောင်းတွေအဖြစ်မှတ်တမ်းတင်ကြောင်းနဲ့တရင်သူမိသားစုတွေနဲ့ထပ်တူဝန်းနေရကြောင်းထုတ်ပြန်ချက်ထဲမှာဖော်ပြထားပါရယ် နိုဝင်ဘာလ၁၇ရက်နေ့ကစပြီး၁၁-၁၁စစ်စင်ရေးအတွင်းလိုက်ကောမျိုးနယ်မိုးပြဲမျိုးတို့မှာတိုက်ပွဲတွေဆက်လက်ပြင်းထန်ခဲ့တာဖြစ်ပြီးထိတွေ့တိုက်ပွဲအတွင်းနှစ်ဖက်ကြဆုံးမှုတွေလည်းရှိနေတာဖြစ်ပါရယ် ခုနှစ်နာရီဆက်ငါးမိနစ်ကနေခုနှစ်နာရီခွဲအထိဆက်ငါးမိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါမူပြည်နယ်အတွင်းမှာရှိတဲ့73စီအယောင်းဆိုင်အများစုဟာအခုရပ်ပိုင်းအတွင်း73စီပြက်လက်မှုဆူဆူရွရွဖြစ်လာနေတယ်လို့လုံးဝစီပြတ်သွားတဲ့ဆိုင်တွေလည်းရှိနေတယ်လို့73စီရောင်းဝယ်ရေးလုပ်ငန်းရှင်တွေကတန်လွှင့်ထိုင်းမှုပြောကြပါတယ် ၃စီရောင်းဝယ်ရေလုပ်ငန်းရှင်တို့ကတော့၃စီပြက်လက်မှုဟာညောင်ကားရှိ73ခိတ်မှာအချိန်ကြာမြင့်စွာ73ခံရတာစစ်ကောင်စီကနေ73စီတွေကိုလိုတလောက်မရောင်းပေးဘဲခွဲတဲ့နဲ့သာရောင်းချပေးနေတာကြောင့်ဖြစ်ပေါ်နေရတာလို့တန်လွင်တိုင်းကိုပြောပါတယ်လုပ်ငန်းတွေရောနေရခီးသွားလာမှုတွေလုပ်ငန်းစီးပွားရေးတွေအဆအဆရရဟောဒီအတုံးများလာတဲ့ခါကျတော့ရောင်းမလောက်ဘူးသူ့ရဲ့ခွဲတန်းကတော့ဒီခွဲတန်းပဲ နောက်တစ်ခုကတော့အဲ့လမ်းကြီးကြားကြတာလည်းပါတယ်အခုကညောင်ငါးစီကတော့ပိတ်နေတော့လေ73စီပြက်လက်မှုဆိုးဝါးလာတာကြောင့်73စီလုပ်ငန်းရှင်တွေက စစ်ကောင်စီကို73စီခွဲတန်းတိုးမြင့်ရောင်းချပေးဖို့တောင်းဆိုနေပေမဲ့ပုံမှန်တိုင်းသာရောင်းချပေးတာကြောင့်မကြာခဏဆိုသလို73စီပြက်လက်မှုနဲ့ကြုံတွေ့နေရအောင်မယ်လို့သူကဆက်ပြောပါတယ် နောက်ထပ်73စီရောင်းဝယ်ရေလုပ်ငန်းရှင်တူကလည်း73စီခွဲတန်းတွေကိုလို့တင်လို့မရတဲ့အပြင်ကုမ္ပဏီတစ်ခုချင်းဝယ်လို့မရပဲကုမ္ပဏီတွေပေါင်းပြီးဝယ်နေရတဲ့အတွက်ခွဲတန်းတွေစောင့်နေရတာကြောင့်73စီပြက်လက်မှုဖြစ်နေရတယ်လို့ပြောပါတယ်ရတဲ့ခွဲတန်းနဲ့စီကပြီလောမှာဟိုကျွန်တော်ခွဲတန်းစောင့်ရတဲ့အချိန်ကတော့ဒီလိုလိုစီလက်တင်လို့မရလေကုန်ပြီး၃မျိုးဆိုကုမ္ပဏီ၄ခုလောက်တင်နေရ အဲ့လိုမျိုးတွေခွဲခြားသိကြလာကြတယ်ဘယ်လိုအရင်တော့ကျွန်တော်တို့လီတာ၄လောင်းထုတ်မှစီ၃မျိုးဆိုတနည်းအားဖြင့်ပဲတင်အောင်မလဲအခုက၄နေရာတော့အတိအရတွေအခက်ခဲနေရာတော့အများကြီးပဲကွယ်အဲ့ဒါကြောင့်ဟိုကဖြစ်တာ73စီပြက်လက်မှုကိုမွန်ပြည်နယ်ရဲ့မြို့တော်မော်လမြိုင်အပါအဝင်ကြံမြို့နယ်တွေမှာဆူဆူဝါးပြက်လက်မှုနဲ့ကြုံနေရတယ်လို့တချို့မြို့နယ်တွေမှာဆိုရင် 73ရရှိဖို့သာရုံးကန်နေရတဲ့အတွက်အချိန်ကုန်ပြီးဝင်ငွေတွေပါရော့ကျလာတယ်လို့ပြောပါတယ်။ဘယ်လိုလဲဟိုကဘယ်လိုဖြစ်နေသွား။ဒီပြက်ပဲဒီကျန်းမာရေးကျွန်တော်တို့ဒါအကုန်လုံးနဲ့တက်ဆိုင်သွားပြီးဒါဘယ်လိုလုပ်သွားဒီရှင်ရှင်းလူတွေတက်ဆိုင်သွားပြီ။တက်ဆိုင်ပြီးတော့ဒီမြကြီးပါမလို့ရအောင်။ကျွန်တော်ကိန်မောင်းလို့ပူဆိုတော့ကိန်မောင်းကလူများဖို့ရင်မထားရအောင်စီပမာရင်ဒီထဲရမယ်ဆိုတ
အမှားချိန်လေးကုန်နေတာလို့ခါတိုင်းတနေ့ကို2000ရောင်းနဲ့အခုတနေ့ကို6000ရောင်းနဲ့နေပဲကျင်းတော်စုဝါကြီးပြည်နယ်အတွင်းရှိ73စီအယောင်ဆိုင်အများစုမှာတော့92နဲ့95အမျိုးအစားဓာတ်ဆီပြတ်တောက်မှုအများဆုံးကြုံတွေ့နေရသလိုတချို့ဆိုင်တွေမှာတော့ premium မျိုးအစားဒီဇယ်တွေကအစပြတ်တောက်မှုဖြစ်ပေါ်နေတယ်လို့သိရပါတယ်73စီမြစ်တီအမျိုးအစားကုန်စု ပြည်ရဲမှာတလဆာအရင်ရှိအောင်အမြဲတမ်းလှုပ်ဆောင်ထားသလိုစက်သုံးစီဝယ်ယူနိုင်မှုအတွက်လဲဒေါ်လာတွေကိုအရင်တိုင်းရောင်းချပေးနေတယ်လို့စစ်ကောင်စီကပြောဆိုနေပေမဲ့လက်တွေမှာတော့စက်သုံးစီဝယ်ယူလက်တွေမှာတော့စက်သုံးစီဝယ်ယူဖို့ပင်အခက်အခဲရှိလာတာပါစက်သုံးစီတွေဟာစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းဈေးနှုန်းလေးစကျော်မြင့်တက်လာသလိုဈေးနှုန်းမတည်ငြိမ်မှုတွေနဲ့ပြက်လက်မှုတွေကလည်းမကြာခဏ
နဲ့စက်သုံးစီဘလိုမျိုးဝယ်ယူနေရပြီးဘလိုဖြည့်ရှင်းနေရတယ်ဆိုတဲ့အကြောင်းကိုတော့လွတ်လပ်တော်မူတဲ့တင်အေဂျင်စီကရင်မောင်းတွေကိုမေးမြန်းတဲ့အခါမှာရင်မောင်းတွေကအခုလိုမျိုးပြောပြကြပါတယ်။ဒါမဲ့စီရတော့လိုက်စာဝယ်ရတော့ဗောလေကက်ကက်ပြည့်တော့လိုက်စာဝယ်ရဒီမနေ့တော့မှကျွန်တော်မျိုးပတ်ပြီးတော့လိုက်ဝယ်ရတာနေသားမျိုးစီ။ဟိုတကယ်ချင်းကတရားကူညီပေးလို့တော့မှကိုအနေအဆင်ပြေသွားတာ။ကိုဆံမမရလိုက်ဒီဆံမမရလိုက်
အဲ့လိုဟိုတော့အဲ့လိုမဟုတ်ပါဘူးဟိုတော့ကြောက်ကြောက်ဆိုင်မှာတက်ကြီးရဖူးဝဲအခုကဒီတဲနေရတွင်မှာပို့ဆိုးသွားတယ်အဲ့လိုမျိုးလေးကာကြက်သွားရင်လည်းလမ်းမှာရှိကုန်သွားတော့ခီးတယ်လည်းအဲ့လိုမျိုးလေးပေါ့ကြမ်းကြမ်းမှုတွေဖြစ်သွားတာအဲ့ပိုင်းလေးကျတော့မဝယ်စီဝယ်ယူမောတော့တခါတည်းကျလေးဆိုင်လောက်ကုန်သွားတယ်အဲ့ဒီစီစာဟင်းနဲ့ကျွန်တော်တို့စီတော်တော်ကုန်သွားတယ်အဲ့ဒီစီလိုက်စာနေဟင်းနဲ့အဲ့လိုမျိုးပေါ့အဲ့ဒါလေးမျိုးတုတ်ခတာပေါ့အဲ့ဒါဘယ်လိုမှစာတော့မတရားရင်လမ်းပေးပါရတဲ့စီလေးပဲဟောမှာပတ်လည်အောင်ထည့်သွားတယ်အဲ့လိုမျိုးအခုကြားတာတော့ဒီနေ့ဟိုမှာ3000ဝန်ထည့်ရတယ်ဟိုတနေ့အတန်းကိုမှ1500ဝန်ပဲထည့်ပေးတယ်ဒါပေမဲ့ကျွန်တော်တို့ကတော့တော်တော်လေးတန်းစီရဟိုတော့မစီဖြစ်လိုက်ဘူးလမ်းပေးရဆိုင်မှာပဲထည့်လိုက်ရတယ်ကိုတူဆိုင်ရမရောဘယ်ဆိုင်မှာရောင်းလဲရောင်းတဲ့ဆိုင်မှာလိုက်ပြီးတော့ထည့်ထားတာပေါ့တန်းစီဟာနိုင်ဝက်တနိုင်တော့ကြာတယ်အဲ့လိုတန်းစီရတယ်အချိန်ကကုန်တယ်ပေါ့သူတို့ပြောတော့ပြောနေကြရင်ကြောပိတ်တယ်ပါတယ်ညာတယ်တော့ပြောကိုလည်းမတွေ့ဘူးပေါ့နော်အတိကတော့စီစေးတက်တာကတော့ဒါကတော့အစားအရာအကုန်လုံးတက်တာပေါ့နော်တက်တာတော့မပြောလို့ပါဘူးတက်လည်းတက်သေးပေါ့စီလွယ်လွယ်ကူဝယ်လို့ရဖို့ပဲအစီအပြေတော့မစီစဉ်းစားဖို့လည်းကောင်းတယ်ပေါ့နော်စီလလကူဝယ်လို့ရရင်ကောင်းတယ်ပေါ့အခုကစီရဟိုဆိုင်လည်းမရှိဒီဆိုင်လည်းမရှိစီမလုံလောက်အငားလိုက်ဝေးလားနီးလားမင်းနေရကိုစီလေးနဲ့ကိုချိန်ပြီးတော့သွားနေရတာပေါ့နော်အဲအဲ့ဒီလိုမျိုးတွေရှိတော့ပေါ့ဆရာနာတိမ့်ပြီးချိန်ကစပြီး2023ခုနှစ်စက်တင်ဘာလအထိနှစ်နှစ်ခွဲကျော်ကာလအတွင်းကရင်မျိုးသားအစည်းအရုံး KNU နဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲပေါင်း 11,608 ကြိမ်ဖြစ်ပွားခဲ့ပါတယ်တိုက်ပွဲအတွင်းစစ်ကောင်စီဘက်ကအယောက် 9,900 ကျော်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ကပြောပါတယ်သတင်းအပြည့်စုံကိုတော့သတင်းနဲ့မီဒီယာကွန်ရက်သတင်းဌာနကကုစောပွေရတင်ဆက်ပေးထားပါတယ်ကရင်မျိုးသားအစည်းအရုံး KNU ဘုလုံမှုဆောင်ကော်မတီဝင်နဲ့နိုင်ငံခြားရေးဌာနတာဝန်ခံဘလူစော်တော်နီကစစ်ကောင်စီဘက်ကထိခိုက်သေးဆုံးဒဏ်ရာရခဲ့တာတွေနဲ့ပတ်သက်ပြီးတောက်ချာနေကထုတ်လွှင့်ခဲ့တဲ့ပြည်သူလူထုတွေစီကိုပြောကြားတဲ့သတင်းစကားရုပ်သံထဲမှာအခုလိုထည့်သွင်းပြောဆိုသွားတာဖြစ်ပါတယ်။2021ဆက်အနာသိမ်းပြီးတဲ့နောက်ပိုင်းမှာအထူးသဖြင့်ကျွန်တော်တို့နဲ့တိုက်ပွဲအကြိမ်ကြိမ်ဖြစ်ပွားတဲ့အကြိမ်နှုန်းကိုပြန်ကြည့်လိုက်တဲ့အခါမှာ2021ဆက်အနာသိမ်းပြီး2023စက်တင်ဘာလအထိစည်ရင်းကိုပြန်ချုပ်လိုက်တဲ့အခါမှာကျွန်တော်တို့မှာဖြစ်ပွားခဲ့တဲ့တိုက်ပွဲပေါင်းက11,608ကြိမ်ဖြစ်ပွားခဲ့ပါတယ်။အဲ့ဒါကစက်တင်ဘာလအထိပဲဖြစ်ပါတယ်။အောက်တိုဘာလကိုမထက်ပေါင်းသေးပါဘူး။ဒီလို1000ကျော်တဲ့တိုက်ပွဲအကြိမ်ပေါင်းမှာအကြမ်းဖက်စစ်ကောင်စီဘက်ကကျွန်တော်တို့တုတ်တင်ပြီးသွားတဲ့အရေအတွက်က1,940တယောက်ဖြစ်ပါတယ်။အဲ့ဒါအပြင်ထိခိုက်ဒဏ်ရာရသူပေါင်းက9,989ယောက်ဖြစ်ပါတယ်။အဲ့ဒီသေချာဒဏ်ရာရသူပေါင်းကိုပြန်ပေါင်းလိုက်တဲ့အခါမှာစစ်ကောင်စီဘက်ကအရေအတွက်ဘယ်လောက်ထိတိုးသွားလဲဆိုတော့18,520ဖြစ်ပါတယ်။နှစ်နှစ်ကျော်ကာလတိုက်ပွဲအတွင်းထိခိုက်သေးဆုံးတဲ့စစ်ကောင်စီအရေအတွက်ဟာလက်ရှိစစ်ကောင်စီရဲ့တပ်ဖွဲ့စည်းပုံအရတပ်ရင်း20ကျော်ရှိနိုင်တယ်လို့သူကခုလိုဆက်ပြောပါဗျ။ဒီအရေအတွက်ဟာစစ်ကောင်စီအတွက်အင်မတန်မှပဲသွေးပြက်စရာကောင်းလာပါတယ်။ဘာဖြစ်လဲဆိုတော့ဒီနှစ်ဒီကာလမှာစစ်ကောင်စီရဲ့တပ်ဖွဲ့စည်းပုံအရတမတ်တစ်ခုကိုစိုက်ရင်တစ်ဆယ်ရင်းနဲ့ဖွဲ့စည်းထားတယ်။အဲ့ဒီတမတ်တစ်ခုမှာတကယ်တမ်းကြတော့သူ့ဖွဲ့စည်းပုံကိုရ1,800ပဲဆိုပေမဲ့လို့လက်တွေ့မှာ3,000ပဲရှိပါတယ်။ဒါပေမဲ့လို့စစ်မြေပြင်မှာတကယ်စစ်ထွက်နိုင်တဲ့တမတ်တစ်ခုရဲ့အရေအတွက်က900ပဲရှိပါတယ်။ဒါကျွန်တော်တို့ကိုယ်တွေ့ပါ။အဲ့ဒီ900ကိုတမတ်တစ်ခုစာနဲ့တွဲလိုက်တဲ့အခါမှာကျွန်တော်တို့နယ်ပြင်မှာကြဆုံတည်ကြည်တန်ရတဲ့18,520ဟာတမတ်အရေအတွက်26ခုနဲ့ညီမျှပါတယ်။ဒါကြောင့်စစ်ကောင်စီတပ်ဟာမြောက်ပိုင်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေကိုစစ်ကူမပို့နိုင်တော့တဲ့အပြင်တနိုင်ငံလုံးမှာလိုအပ်နေတဲ့တပ်အင်အားတွေကိုလည်းထပ်ပြီးမဖြစ်နိုင်တော့ဘူးလို့ KNU ကဆိုပါတယ်။ဆီယနာသိမ်းပြီးနောက်စစ်ကောင်စီတပ်နဲ့တော်လန်ရေးအင်အားစုတွေအကြားမှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားလာခဲ့ပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်တွေအများအပြားထိခိုက်သေးဆုံးနေသလိုစစ်ကောင်စီရဲ့တပ်စခန်းအများအပြားကိုလည်းတော်လန်ရေးအင်အားစုတွေကတိုက်ခိုက်သိမ်းပိုက်ထားပါတယ်။ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။